mingla ba khmya yangon khit thit ga ni naw song ya shi tha de tin ni ko tin sat pe ba me pagaw dai chaw da ga myo ne ga ta lai khin jey ywa ne nan sat jey ywa tin yai ngou ani ko yauk la de a chan pat sit kaung si tat sit chaung ko KNLA PTTEP phu paw tat twe ga ni mai swae tat khai mu a pyin lat nat ngae rwe ne ba pyet khat tat khai mu a twe a chan pat sit kaung si pat ga 15 u that mnae thae twa de so ba de တရင်သားကြီးတိုင်းလောင်းလုံးမြို့နယ်မှာအကြမ်းဖက်စစ်တပ်နဲ့ပူးပေါင်းနေတဲ့စိုက်ပြိုးရေးဦးစီးဌာနကနန်စီဒီယန်ဒုဦးစီးမှုပိဦးဆိုသူပြင့်ခန့်ရှင်းလင်းခံရပြီးသေသွားတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့မြန်မာနိုင်ငံမှာစစ်ကောင်စီနဲ့ပူးပေါင်းပြီးရေနံနဲ့စွမ်းအင်လုပ်ငန်းတွေလုပ်ကန်နေတဲ့ Thai PTTEP Company ကိုစင်ကာပူတရားရုံးတင်နိုင်ရေးအတွက်အယူကြီးကဆက်လက်ဆောင်ရွက်နေတယ်လို့ဇွန်လ20ရက်နေ့ကပြုလုပ်တဲ့ຫນွေဥဖွင့်ပြိုးရေးဗန်မိတ်ဆက်ပွဲမှာအယူဂျီစီမံကိန်းဗန္ဒာရင်းနေရင်းနှီးမြှုပ်နှံမှုဝင်ကြီးဥတင်ထွန်းနိုင်ကပြောလိုက်ပါတယ်2023ခုနှစ်မတ်လ10ရက်နေ့ကအယူဂျီဆိုရကနေစစ်ကောင်စီနဲ့အတူစီးပွားရေးပူးတွဲဆောင်ရွက်နေတဲ့ Thai PTTEP Company ကိုရတနာစီမံကိန်းနဲ့ပတ်သက်တဲ့တရားဝင်တောင်းဆိုချက်စာပေးပို့လိုက်တယ်လို့ရပ်ပေါင်း30အတွင်းတုံ့ပြန်မှုမရှိပါကစင်မူနိုင်ငံမှာရှိတဲ့ခုံတမာတိရုံးကိုတိုင်ကြားပြီးဥပဒေလမ်းကြောင်းအတိုင်းဆောင်ရွက်သွားမှာဖြစ်တယ်လို့တတိပေးခဲ့ပေမဲ့ PTTEP ကတောင်းဆိုချက်ကိုအကြောင်းမပြန်ခဲ့ဘူးလို့သိရပါတယ်။အဲ့ဒီရတနာစီမံကိန်းကရတဲ့ငွေတွေနဲ့စစ်တပ်ကမြန်မာပြည်သူတွေကိုအကြမ်းဖက်တပ်ဖြတ်နေတာတွေကြောင့်ရင်းနှီးတဲ့သဘာဝတန်ဝေးကရတဲ့ရန်မုံငွေတွေအာဏာသိမ်းစစ်အုပ်စုကိုမပေးဆောင်ဖို့တတိပေးစာတွေထုတ်ပြန်ခဲ့ပေမဲ့ Thai PTTEP ကလိုက်နာခြင်းမရှိခဲ့ဘူးလို့သိရပါတယ်။လက်ရှိမှာတော့စစ်ကောင်စီနဲ့ပူးပေါင်းပြီးရေနံနဲ့စွမ်းအင်လုပ်ငန်းတွေလုပ်ကိုင်နေတဲ့ Thai PTTEP Company ကိုစင်ကာပူတရားရုံးတင်နိုင်ရေးအတွက်အယူဂျီကဆက်လက်ဆောင်ရွက်နေတယ်လို့အယူဂျီစီမံကိန်းဗန္ဒာရေးနဲ့ရင်းနှီးမြှုပ်နှံမှုဝင်ကြီးဥတင်ထွန်းနိုင်ကပြောထားပါတယ်ခင်ဗျအခုတခါပဲခူးတိုင်းကသတင်းကိုကြည့်အောင်ပါပဲခူးတိုင်းကြောက်တကားမြို့နယ်မှာရှိတဲ့တလိုင်းခင်ကျေးရွာနဲ့နန်းစကျေးရွာတင်ဆိုင်ကုန်းအနီးကိုရောက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုဇူလိုင်လ21ရက်နေ့က KNLA PTTEP ပူးပေါင်းတပ်တွေကနေမိုင်းဆွဲတိုက်ခိုက်မှုအပြင်လက်နက်ငယ်တွေနဲ့ပါဝိုင်းဝန်းတိုက်ခိုက်ရမှာအကြမ်းဖက်စစ်ကောင်စီဘက်က15ဦးထက်မနည်းသေသွားတယ်လို့ KNLA တပ်ရဲ့တာဝန်ရှိသူတဦးကရန်ကုန်ခစ်တက်ကိုပြောပါတယ်အကြမ်းဖက်စစ်ကောင်စီရဲ့ခမရ300ခလာရ164နဲ့ဖြူချေဆိုင်308ကတပ်သားတွေပါတဲ့စစ်ကြောင်းဟာနန်းစကျေးရွာတင်ဆိုင်ကုန်းအနီးကိုရောက်တဲ့အချိန်မှာအသင့်စောင့်နေတဲ့ KNLA PTTEP ပူးပေါင်းတပ်တွေကနေမိုင်းဆွဲတိုက်ခိုက်ပြီးတာနဲ့လက်နက်ငယ်တွေနဲ့ဝိုင်းဝန်းပစ်ခတ်တိုက်ခိုက်ရမှာတော့နိုင်ဝက်နီဘာနှစ်ဖက်အပြန်အလှန်ပြစ်ခတ်မှုဖြစ်ပွားခဲ့တယ်ဆိုပါလေ။အဲ့ဒီလိုတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီဘက်က15ဦးသေသွားတာကိုစစ်တပ်အတွင်းသတင်းအရသိရတယ်လို့ KNLA တပ်ရဲ့တာဝန်ရှိသူတဦးကရန်ကုန်ခစ်တက်ကိုပြောထားပါဗျ။ကြောက်တကားမြို့နယ်အတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်ကနယ်မြေစိုးမိုးမှုရဖို့အတွက်စစ်ကြောင်းထိုးတာတွေလုပ်နေပြီမဲ့တိုက်ပွဲတိုင်းမှာသူတို့ပဲအသေးများနေပြီအထိနာသွားတိုင်းမဆိုင်တဲ့ခြေရွာတွေကိုမိရှို့တာတွေလက်နက်ကြီးတွေနဲ့ပြစ်သွားတာတွေအပြင်လမ်းမှာတွေ့တဲ့ဒေတာကန်ပြည်သူတွေကိုဖမ်းဆီးတာတွေပါလှုပ်ဆောင်နေတယ်လို့ KNLA တပ်ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျဒီတစ်ခါမှလည်းပဲခူးတိုင်းဖြူးမြို့နယ်ကအုတ်ဖြတ်တဒါရဲကင်းမှာတာဝန်ကျနေတဲ့ရဲတပ်သားထွန်းလင်းဆိုသူကိုပြည်သူကာကွယ်ရေးတပ်ဖွဲ့တွေကနေစနိုက်ပါနဲ့ပစ်ခတ်တိုက်ခိုက်ရမှာမေးရိုးပွင့်ပြီးသေသွားတယ်လို့ဖြူးမြို့နယ်ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တဦးကရန်ကုန်ခစ်တက်ကိုပြောပါတယ်ဇွန်လ19ရက်နေ့ကဖြူမျိုးမရဲစခန်းကနေအုတ်ဖြတ်ရဲကင်းစခန်းကိုတာဝန်ကျပြီးကင်းမုံဝင့်နေတဲ့ရဲတပ်သားထွန်းလင်းဆိုသူကိုပြည်သူကာကွယ်ရေးတပ်ဖွဲ့တွေကနေစနိုက်ပါနဲ့ပစ်ခတ်တိုက်ခိုက်ရမှာရဲတပ်သားထွန်းလင်းဆိုသူဟာမေယိုပွင့်ထွက်ပြီးသေသွားတာကိုဖြူမျိုးမရဲစခန်းမှုနဲ့မြို့နယ်မှုတွေကနေသတင်းကိုဖုံးဖိထားတယ်လို့လည်းဆိုပါတယ်အခုဆိုရင်ဖြူမျိုးမရဲစခန်းကရဲတွေဟာအုတ်ဖြတ်ရဲကင်းစခန်းကိုကင်းတာဝန်စေလွတ်ခံရမှာကြောက်လန့်နေကြပြီဖြစ်တယ်လို့လည်းဖြူမျိုးနယ်ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တဦးကရန်ကုန်ခစ်တက်ကိုပြောထားပါတယ်ခင်ဗျအခုတခါတင်းသားကြီးတိုင်းကသတင်းနေနဲ့တင်းသားကြီးတိုင်းလောင်းလုံးမျိုးနယ်မှာအကြမ်းဖက်စစ်တပ်နဲ့ပူးပေါင်းနေတဲ့စိုက်ပျိုးရေးဦးစီးဌာနကနန်စီဒီယန်ဒုဦးစီးမှုပိဦးဆိုသူကို LLPDF တပ်ဖွဲ့ကနေပြစ်ခတ်ရှင်းလင်းရမှာသေသွားတယ်လို့လောင်းလုံးမျိုးနယ် LLPDF တပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကရန်ကုန်ခစ်တက်ကိုပြောပါတယ်ဇူလိုင်လ21ရက်နေ့ည8နာရီခွဲလောက်မှာအကြမ်းဖက်စစ်ကောင်စီရဲ့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနကနန်စီဒီယန်ဒူဦးစီမူသိဦးဆိုသူကိုလောင်းလုံးမြို့နယ်အောက်ပိုင်းလမ်းတနေရာမှာလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LLPDF ရဲဘော်တွေကနေပြစ်ခတ်ရှင်းလင်းရမှာနေရာမှာတင်ပွဲချင်းပြီးသေသွားတယ်ဆိုပါတယ်အဲ့ဒီဒူဦးစီမူသိဦးဆိုသူဟာ
လာလုံးမျိုးနယ်အတွင်းမှာစစ်ကောင်စီတပ်တွေပြူစော့ထီတွေနဲ့ပူးပေါင်းပြီးတော့ခရီးသွားပြည်သူတွေကိုစစ်ဆေးတာတွေမတရားဆက်ကြီးတောင်းတာတွေလုပ်နေတာကြောင့်အကြမ်းကြမ်းတတိပေးထားပေမဲ့အကြမ်းဖက်စစ်ကောင်စီတပ်နဲ့ဆက်လက်ပူးပေါင်းနေတဲ့အတွက်ပြစ်ခတ်ရှင်းလင်းရတာဖြစ်ပြီးအခုတော့သေးပြီလို့လောင်လုံးမျိုးနယ် LLPDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျဒီတခါကြားကင်းဒီပြည်ဖားဆောင်မျိုးနယ်တန်လွင်မြစ်အရှိတ်ဘက်ကမ်းမှာရှိတဲ့ကြောက်ပန်းညိုချေးရွာနဲ့ဝမ်အောင်ရှမ်းရွာအနီးတွေမှာအတိုက်ပွဲပြင်းထန်နေပြီးအကြမ်းဖက်စစ်ကောင်စီတပ်ကပြည်သူတွေရဲ့နေအိမ်တွေကိုမိရှို့ဖျက်ဆီးနေတယ်လို့ဖားဆောင် PDF တပ်ဖွဲ့စီကလည်းသိရပါတယ်ဇွန်လ21ရက်နေ့မနက်ပိုင်းကစပြီးတော့စစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုတန်လွင်မြစ်အရှိတ်ဘက်လမ်းကချေးရွာတွေအနီးမှာပြည်သူကာကွယ်ရေးပူးပေါင်းတပ်တွေကနေခုခံတိုက်ခိုက်ခဲ့ရမှာဒီကနေ့ဇွန်လ22ရက်နေ့အထိတိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်ဆိုပါတယ်အဲ့ဒီတိုက်ပွဲတွေအတွင်းအကြမ်းဖက်စစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုတွေများနိုင်ပေမဲ့အတိအကျကိုမသိရသေးသလိုစေကောင်စီတပ်ကကြောက်ပန်းညိုချေးရွာနဲ့ဝမ်အောင်ရှမ်းရွာအတွင်းကိုဝင်သွားပြီးနေအိမ်တွေကိုမိရှို့ဖျက်ဆီးနေတယ်လို့ဖားဆောင် PDF တပ်ဖွဲ့စီကလည်းသိရပါတယ်။အဲ့ဒီအကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုဖားဆောင် PDF အမှတ် 1108 ဗော်လခဲ PDF အမှတ် 1105 ကာလလတ KNDF တရင်20နဲ့ KRU တပ်ပေါင်းစုတွေကနေပူးပေါင်းတိုက်ခိုက်နေတာဖြစ်ပြီးတော့တိုက်ပွဲဟာဆက်လက်ပြင်းထန်လာနိုင်တဲ့အတွက်ဒေသခံပြည်သူတွေအနေနဲ့တတိနဲ့နေထိုင်သွားလာကြဖို့ကိုလည်းဖားဆောင် PDF ကနေအတိပေးထုတ်ပြန်ထားပါတယ်ခင်ဗျအခုတခါမကွေးတိုင်းမြိုင်မြို့နယ်ကံကလေးကျေးရွာကပြည်သူပိုင်ပစ္စည်းတွေကိုဖျက်ဆီးထားတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုဇွန်လ21ရက်နေ့မွန်လယ်ပိုင်းကပြည်သူကာကွယ်ရေးတပ်ဖွဲ့တွေကနေမိုင်းဆွဲတိုက်ခိုက်ရမှာအကြမ်းဖက်စစ်ကောင်စီတပ်သားတအူးသေးသွားပြီးတော့၃ဦးပြင်းထန်ဒဏ်ရာရသွားတယ်လို့မြိုင်ပကဖရဲ့တာဝန်ရှိသူတူကရန်ကုန်ခေတ္တကိုပြောပါတယ်အဲ့ဒီအကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းဟာတရားခံပြူစော့တီစခန်းကိုရိုက်ခါပို့ပြီးတဲ့နောက်ကံကလေးကျေးရွာကပြည်သူပိုင်ပစ္စည်းတွေကိုအကြောင်းမဲ့ဖျက်ဆီးပြီးတွဲမှပြူစော့တီစခန်းကိုအပြန်မှာပြည်သူကာကွယ်ရေးတပ်ဖွဲ့တွေကနေမိုင်းဆွဲတိုက်ခတ်ခဲ့တယ်ဆိုပါတယ်တိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီတပ်သားတအူးသေးသွားတဲ့အပြင်၃ဦးပြင်းထန်ဒဏ်ရာရသွားပြီးသူတို့စီကကြည်ဖူးတစ်ဖူးကိုပါတင်းစီရရှိခဲ့ပြီးတော့တိုက်ခိုက်မှုကိုမြိုင်ပကပတရင်တက်ခွဲ1တက်ခွဲ2အလင်းနံပျောက်ကြားတပ်ဖွဲ့မြိုင်နဲ့KMDF တပ်ဖွဲ့တွေကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျဒီတစ်ခါစကိုင်းတိုင်းမုံရွာမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်ကပြည်သူ5ဦးကိုဖမ်းဆီးတပ်ဖြတ်ပြီးမှ PDF လို့ဆွဆွဲပြီးစစ်တပ်က Telegram တွေမှာဝါဒဖြန့်နေတယ်လို့ဒေသခံပြည်သူတွေကပြောပါတယ်ဇူလိုင်လ21ရက်နေ့မွန်လယ်ပိုင်းကအကြမ်းဖက်စစ်ကောင်စီတပ်နဲ့ပြူစော့ထီတွေကကုတော်ကျေးရွာအတွင်းကိုဝင်ရောက်လာပြီးလမ်းသွာလမ်းလာတချို့ကိုဖမ်းဆီးပြီးတဲ့နောက်အဲ့ဒီတဲကအမျိုးသား5ဦးကိုတတ်ဖြတ်လိုက်တယ်ဆိုပါတယ်။အဲ့ဒီနောက်သူတို့တတ်ဖြတ်လိုက်တဲ့ပြည်သူတွေရဲ့ဘေးမှာလက်လုံတဲ့နဲ့တလက်ချပြီးတော့ဓာတ်ပုံရိုက်ယူပြီးတော့မှ PDF ဆိုပြီး Telegram တွေမှာဝါဒဖြန့်နေတယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်။စစ်တပ် lobby တွေရဲ့ Telegram တွေမှာတော့ပြစ်ခတ်မှုဖြစ်ပြီး PDF 5ဦးတေဆုံးတယ်လို့လိမ့်လဲဝါဒဖြန့်ထားပေမဲ့မြည်သည့်တိုက်ပွဲမှာမဖြစ်ဘဲအကြမ်းဖက်စစ်ကောင်စီတပ်ကခီးသွာပြည်သူ2ဦးပါဝင်လမ်းသွာလမ်းလာတွေကိုဖမ်းဆီးတတ်ဖြတ်ပြီးလိန်လေဝါဒဖြန့်နေတာသာဖြစ်တယ်လို့ဒေတာကန်တွေကပြောကြပါလိမ့်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ